80ခုနှစ်နောက်တစ်ခုလာပြည့်ကျော်9ရက်ခရစ်နှစ်2026ခုနှစ်ဧပြီလ10ရက်တောက်ကြနေ့ဝယ်လူဖခင်ဒီဥပြုတ်ဤတင်ဤတော်ကျင်းမြိုင်လောကကြီးသူ၍ဥမောင်မောင်ဝင်းဆွေကောသနာပြုတ်တာမောင်ဆောင်ရန်ချက်ပါစတိယောဂီညာဒီသားစုဘုမှာမြို့သားယောဂီကပ္ပထံတောင်းတော်ဆောက်လုပ်ခြင်းအတွက်၄ချိန်မြောက်10သိန်းကျပ်အလုံးစုစုပေါင်း55သိန်းကျပ်အတူကိုလိုက်ပါစီတိုင်းထွက်တဲ့မင်္ဂလာတော်မာစီရိတ်တာယောဂီကမြို့သားကမ္မထံတောင်းတော်ဆောက်လုပ်ခြင်းအတွက်စုစုပေါင်း55သိန်းကျပ်ဒီမှာဘုရားတော်ပါကြီးသူရွှေရွှေပေါက်ကံမြုပ်ပြီးတော်ထွေးကြည်နေတာသူတို့ကလည်းကြောင်းတက်ကိုလိုက်တဲ့ခံအတူတော်ကိုကျက်10သိန်းဒါဆိုရင်နေဥပကြုံတူလာပါနော်တင်းကြတယ်ရှောင်းတာဆိုတော့သက်တော်ပြရှင်ကတော့တတ္ထာဒုတိယပုရိတ္တဟောတိဟောတာရှိပညာစေနာပတ္တတတိဒီလိုဟောတာတို့တွေဘုရားဘာသာကြီးခုလိုတင်းကြဆိုလို့ရှိကြောင်းကိုဘုရားမသွားကြဘူးလားသွားကြတယ်နော်ကျောင်းကိုဘုရားကြီးသွားတယ်ဆိုတာတရားနဲ့ပညာနဲ့လဲဖို့ဓမ္မဟုတ်ရဲ့မိမိမှာရှိတဲ့တရားနဲ့ပညာနဲ့လဲဖို့အတွက်သွားရအဲ့လိုကျောင်းကဘုရားကြီးသွားတယ်ဆိုရင်သင်္ကြန်ဆိုရင်ဆိုရဘုရားရှိတဲ့တတိယဥစ္စာရဲ့ဘုရားကြီးတော်များသွားကြကိုယ်စီနာနဲ့ဘာသွားရလဲဆိုတာကမှတရားပါသွားရဘာသွားရလဲတရားယုံကြည်တဲ့တရားအပြန်ကြရင်ဘာယူလာတဲ့ဆိုပညာယူလာခဲ့ရမယ်။ဒါဆိုဗျာ။ဘာနဲ့ယူသွားမှာလဲပညာယူလာခဲ့ပါ။အဲ့တော့ရောက်လာလို့ရှိရင်ဘုရားပဲဖြစ်ဖြစ်ကျောင်းပဲဖြစ်ဖြစ်ကံပဲဖြစ်ဖြစ်ရောက်လာမိမိရောက်သွားတယ်။တရားနာပြလိုက်ပါပညာအကြမ်းတာနဲ့ဘာကြောင့်လို့ဒီကျောင်းကိုဘုရားကိုကံကိုသွားတယ်ဆိုတာတရားနဲ့ပညာနဲ့လဲဖို့သွားကြတာ။အဲ့တော့မြတ်စွာဘုရားကတရားဒုတိယပုရိသတ်ဟောတိဟောတာအဲ့တော့ဒီတရားကပါတဲ့ဘဝကိုအစဉ်မြင့်ခြင်းရင်ပထမဆုံးတရားနဲ့ပေါင်းတာအားနဲ့ပေါင်းပါလေတရားနဲ့ပေါင်းတရားဆိုယုံကြည်မှုဟောကြတာလေယုံကြည်မှုပညာဆိုတာသိတာပညာဆိုတာသိတရားကယုံကြည်မှုအဲ့တော့ပထမဆုံးဘဝအစဉ်မြင့်ခြင်းရင်တရားနဲ့ပေါင်းတာတရားနဲ့ပေါင်းလို့ရှိရင်ဘဝက